ကဲစကြမယ်နော်ဟုတ်လား speaking တပုတ်ပြောမယ်နော် speaking ကတယ်လီဖုန်းထဲမှာစကားပြောနေတာလीနော်တယ်လီဖုန်းကစကားပြောတဲ့လူကတစ်ဖက်ကရှောင်မင်းဆိုတဲ့ကလေးတစ်ဖက်ကသူ့ရဲ့အဖေပေါ့နော်အဲ့မှာစပြောစကားပြောကြဖုန်းမီတယ်ဖုန်းကင်တယ်ပေါ့ဗျာအဖေပြောတဲ့လူကအဖေကအပပေါ့ရှောင်မင်းရှောင်မင်းဆိုတာသူ့တာကိုပြောတာပေါ့လीနော်ရှောင်မင်းကနာမည်ပေါ့ရှောင်မင်းနေใจจ้าနေအိမ်မှာတဲ့နော်จ้าဆိုတာအိမ်မှာပေါ့နော်ใจจ้าဆိုတာအိမ်မှာ快点ဆိုတာမြန်မြန်လေး功课ဆိုတာ homework 做完ဆိုတာလုတ်ခိုင်းတာပေါ့နော်လုတ်ပါပေါ့ပြီးအောင်လုတ်ပါပြီးအောင်လုတ်ခိုင်းတာပေါ့နော်ရှောင်မင်းနေใจจ้า快点把功课做完功课ဆိုတာအင်စာကိုမြန်မြန်ပြီးအောင်လုတ်ပါတဲ့ပါဆိုတာအင်စာကိုเนาะရှောင်မင်းနေใจจ้า快点把功课做完ဒါအဖေကဖုန်းထဲကနေអော်လိုက်တယ်ပေါ့เนาะဖုန်းထဲကနေပြောလိုက်တယ်ပြောလိုက်တဲ့ခါကျတော့တားလုတ်တဲ့လူကပြန်ပြောပြီပေါ့เนาะပြန်ထူးပြီရှောင်မင်းကပြန်ထူးပြီပါပါဝថា不多做完了差不多ဆို almost almostly ပေါ့เนาะနီးပါးဖြစ်နေပြီတဲ့ကြော့ဝမ်းတော့ပြီးလို့နီးပါးဖြစ်နေပြီတဲ့ဝថា不多做完了ဝថា不多做完了ပါပါဝថា不多做完了โอเคကဲတော့အဖေကပြန်ပြောတယ်ကဲဒါဆိုလို့ရှိရင်တဲ့တတိဟိုနေ့ပေါ့เนาะအင်စာပြီးလို့ရှိရင်ငါဖုန်းဆက်ဖုန်းပြန်ဆက်ပေးပါတဲ့ဟောက်တဲ့ဆိုတော့ကောင်းပြီเนาะဟောက်တဲ့ဆိုတော့ကောင်းပါပြီကြော့ဝမ်းကြော့ဆိုတာလုတ်တာဝမ်းဆိုတာပြီးွားတာပြီးအောင်အင်စာပြီးပြီးဆိုလို့ရှိရင်ကြော့ဝမ်းကုန်းခတ်အင်စာပြီးပြီးဆိုလို့ရှိရင်ဂေးဝဆိုတာငါကိုပေးပေါ့เนาะပေးခိုင်းတာဘာပေးခိုင်းလဲဆိုတော့တာကတ်တင်ဟွာဖုန်းတစ်ချက်လောက်ဆက်ပြီးပါဆိုတဲ့တဘောပေါ့เนาะတာကတ်တင်ဟွာဆိုတာဖုန်းဆက်ပေးပါတဲ့เนาะကေဝတာကတ်တင်ဟွာဆိုတော့ဖုန်းဆက်ပေးပါနေအင်စာပြီးလို့ဆိုလို့ရှင်အဖေရှိကိုဖုန်းတစ်ချက်ပြန်ဆက်ပေးပါတဲ့ဟောက်တော့ကြော့ဝမ်းကုန်းခတ်ကေဝတာကတ်တင်ဟွာโอเคဒါအဖေကပြောတယ်မင်းအင်စာပြီးလို့ရှင်ငါဖုန်းတစ်ချက်တော့ပြန်ဆက်ပေးအဲ့ဒါခါကျတော့တားလို့လေလူကဝေးစမားတဲ့ဘာကြောင့်လဲတဲ့အင်စာပြီးတော့နေ့ဖုန်းဆက်တာနဲ့ဘာဆိုင်လို့လဲပေါ့နော်ဟာလာဘာကြောင့်လဲတဲ့ဝေးစမားဟုတ်ပြီနော်တားလို့လေလူကအဖေကိုပြန်မေးတယ်အင်စာပြီးရင်နေ့ဖုန်းဆက်ပေးအဖေကိုဖုန်းဆက်ပေးတာဘာကြောင့်လဲတဲ့အဲ့တော့အဖေကနေပြောရှင်းပြပြီပေါ့လीနော်ရှင်းပြတဲ့ခါကျတော့我想带你去带ဆိုလားခေါ်သွားတာเนาะ带ဆိုလားခေါ်သွားတာဒါခေါ်သွားတာ想ဆိုလုတ်ချင်တာဗောเนาะ我想带你去ဆိုတော့ဒါ去ဆိုတော့သွားတာ吃晚饭ညနေ dinner ဗောเนาะ晚饭ဆိုလား dinner စားဖို့ညကခေါ်သွားမယ်เนาะ okay我想带你去吃晚饭 ，OK？ 我知道啥？地嘞 ，I know 喏。那地嘞嘞，一家是啦，家是啦 ，A 喏。啊，古地嘛 A 嘛好多，一家是啦，滴三的三用家路个电视比考来的，那地嘞，哈啦三的三系的，多多么收出来三的三喏。我知道一家。很不错的餐厅是啊啥豆腐很不错是啦没收的喏没收的啥豆腐喏对吗很不错是啦没收的啥豆腐喏都没收无的啥豆腐呀到那里吃后面多啥没的怎么样ဘယ်လိုလဲတဲ့我想带你去吃晚饭我想带你去吃晚饭我知道一家
很不错的餐厅，我知道一家很不错的餐厅，到那里吃怎么样？到那里吃怎么样？OK，阿皮亚你不要诶，三块瓦三米路，大家们路 A 加 B 封色吧，路马来的不？喏，大叔路线给大叔诶，色比喏。好啊，说刚来的，说好啊，说刚来的，太好了，一样高呢，大陆的路标了喏，太好了，但说了多多，我还有功课要做啊，因啥路是要你细滴滴的，好啊，太好了，但我还有功课要做。好喏，大陆的路啊，第六标嘞，刚来的，刚来的，大妹妹啊，A30 B 的我喏，六万五没。给，哎喽，大五皮啊，不录标来的，是路线。小明说都大五那边考来的我喏，快点做，快点说啦，绵绵哩。做啥漏的我？不要拖时间，拖啥睡啊？时间是啦，切。不要啥？Do not 我喏，Do not 我喏，小明快点做，不要拖时间。时间是嘞，千古拖啦，没漏呢嘞，啊，千古没衰呢，所以都不我喏。小明快点做，不要拖时间。明明你硬是漏波嘞，千衰呢嘞。OK，给他走路线，小明啊，他表比我喏。皮亚杜迪鲁表来的看见了，杜阿爸表来说爸的皮的，你不要催我，催我说啦，阿古没老呢，阿古没老吧呢的，催说啦老了，然后催说啦，你有皮亚你表，点老你啦，爸你不要催我，然后你阿没老呢。做好给电话，啊，漏 BB 手头先，你啊，封色 B 没，配有就喏，封色 B 没，你不要催我，做好给电话，OK，啊，大陆的话就标来的，啊，配啊，把边标来手头先，一波，我的事情做好，啊，给啥为啥哩？BB 手头先呢，都来漏点了，喏，好啦，我的事情做好，啊，也给啥为啥哩漏 BY 嘞？也会来接你吃饭，也是吧？来呗，会来是吧？拉妹，然后会来是吧？会来是吧？拉妹，喏，我给啥比人来的？我来拉比咯，就你拉就没我接你是不？宁古拉就没。喏，拉住的是龙王的嘛，西边外喏。吃饭他们啥没的，一会见到你对没？我的事情我给啥哩做好，我的事情做好也会来接你吃饭，我的事情做好也会来接你吃饭，他们啥不拉住没的，一会见到你对讲没的。啊，speaking 呢，皮呢，当然封标呢，喏，好啦，A 加 B，B B 是路线封标吧，但嘛么好路是路线，我 K 加 B 呢，我 A 边啦没，他们啥没有我啦就没，打理吧呗，喏，speaking 呢啊，好啦，哦，东蹦东尼哩哩是的哩，催我是啦，我老啦不喏，快点是啦，绵绵哩我喏，拖时间是啊，轻衰啦，啥西的片啊啦哩，古路线呢，phrase 哩哟。甩头皮路线，啥奥利呢？麦皮吧，喏。你 video 里再来做路线呢？subscribe 里录他皮咯，得查 video 里吧，暖路要喏，好啦，咩咩记录要，subscribe 录他，再呢来皮啵哩，喏，thank you 啊。